もらいます。
어떤 양서사어로 옮기래 공조. 아게 화소이 미미가 비래. 바로 미미가 비래. 비래 등등래. 미미. 아우노. 모라이 화소이 두냐가 비래. 비래 등등래. 두냐. 두냐. 다음에 자매 누가? 미미. 미미. 어머나 미미. 모라이 화세 아게 화소이네. 여러분 나로노 봤나로 보라이. 아니 나로 소이. 나원디 엠예나 와다시 나원디 엠예나 와다시 미미 그러게 나래비요 모라이마스 호비 하소이 나원 와다시 와 하소이 나우투가 오죠 두냐 어라 나우투가 두냐 나우레 두냐 어너 두냐 소라타야 아페 소이 아 치치 아메 소이 하하 우마 세야세마 산세 후테마 다 두냐 쳇 ओनो पीए नाउदुरिया तने आई नाउदुरि तने गो पीए याशी आले बिनो होबे अरो मोराई मास ने आगे मास रे नाउवा नि दुबे ये वलाशी फाटो तमे देबे ओनो अनुगाम होबे हला मोरे मा पाबी के बारा के लोसी ये आगे मास लोसी ती गो आलो बना के ने मोराई मास रे ती गो खान मा लो बना जाय या नो आउ से काटा रे खुरे मास खुरे मास आ दुबे रे मिया के मिया के मिया जा Kurema soye nawandi tuna. Ano? Kurema soye nawandi tuna. Aso nangduo ah watashi ga ya. Ano? Nangduo di watashi. Yame no? Nangduo ya yene paro. Tame. Nangduo tame. Ano? Tega si ano di aso tama tuna. Tia ya ano umasa paro ke siya ma siya. Di chano ah kabo di. Ano ano ba ma? Dami no. Pero tumya yo di chano ah pero nang duwa bito ah chano. Inya yo di kam no. Pero kule ma so na wala tumya nang duwa wala si. Agen ma sa morai ma so si na wala wala si nang duwa tumya. Bede no dami. Oi kena si no ako ba di ko na. Pero ma no agen ma so si no. Eh agen ma so ano? मिमिगा भी है ना मिमिगा भी है तुम्हारा जा ओके अरे ऐसे माँ पीड़ा बोलो यो ले को भी है तुम्हारा लेवल टू भी रहा है लेवल टू आपको नहीं बोल रहे थे ना लालू की लेवल टू आपका तो ना क्या अरे यो भी है सुनो शिने कभी अंतर मारते हैं आगे मास को तो तब ना आगे मास को तो कैसे ना लेवल नहीं हुआ लेवल नहीं ने जा कोई मामले नहीं आ गई चेना तो ना तुम हो कोई नहीं जाओगे चेना अपने लिए नहीं चेना तो ना अलग मामले में पीड़ है सुनो शिने यानी मास को चेना नाले नो लेवल उस ग्राउंड छे में नो और भी अरो उन्हें लेवल टू भी ये बात है नो आगे मास उन्हें लेवल नहीं गा रहे सोचे शिन आगे मास और भी था सोचे उन्हें लेवल ये ना लूपी में को ऐसा कहा था लोग शिनो शिया साशी के साशी आगे मास और नो लो जा रहा नो साशी आगे मास है नाले अब ना ताकि चला गी ओ वाले में चला अच्छा चू गए और नो आगे मास ले पेली मिमी आ गया नो अपो मिमी आ गया यानी पास ले मारो पेदी मिमी का बोल दिया साशी आगे पास ले पेदी मिमी आ गया पेदी ना पलू वेल खेल रहा है लवर ने नानी नाने खेल रहा है यानी ना वो भी दादू मुराई मास को दिया आप मुराई मास कैसे खेल रहा है लवर तो यही मुराई मास को तो और ना उमा तंगे जिन चीज़ में पाप पेदी आवे मुराई मास हो गया ना अकेले ना के ये मालेरी मालेरी आप ये ए ऐसा चीज़ पूरा लेवल ऑन नहीं हुआ ना तो हमें तुरंत चलो और इसे चलो ना ना लोए और ना टू अब तक तारा को ना चाहिए था रो मुराई मास पे यामें ना तो अभी मैं पीड़ा दुआ पूरा लेवल में नहीं चला भी और ना उमा शांचो तो ठीक आप ही देखो अलग क्यों मारे खाजाई मुराई मास तो मुझे हारो और ना तो आप � इताडाकी मासो जाओ, याने नो इताडाकी मासो जाओ, यो नो अरो लवर निंगा पेने इताडाकी मास, लवर जुगा पेने मुराई मास, लवर निंगा पेने ले मुराई मास, याने नो सेकंड नाफु, कुरे मास ले बावे पेदी लेती, ओ लवर जुगा पेने कुरे मास, और नो तुम्हें आप बीमारी, लवर जुगा पेने कुरे मास, आज एक ना लोगे वो लवर निंगा अब ना कुरे मास पे तभी मैं कुरा लगा मैंने दुआ भाव भी देखो राजूशी ना कुरा साई मास भी आमे याँ ना राजूशी कुरा साई मास नाले लग ना कुरा साई मास ओके आई दोषी आप याँ बाय ना चटका में अरो लगा ये चल ब्लोडो में लगा लू ब्लोडो में लगा नहीं ब्लोडो में याँ ना ओके अजमले तुम आप जाओ
ဟာဆံမဆိုပါဆိုဟောနော်အဲ့ဒါလေးကြီးမိမိနဲ့ဘယ်လိုပြောမလဲတွေးသားတော်ဆမှုရှိတယ်လေဟောနော်တွေးသားတော်ဆမှုရှိတယ်အဲ့ဒါမျိုးတွေဆိုရင်အဖေရပြီးတယ်အမေရပြီးဟာကျွန်တော်ထက်အသက်ကြီးတယ်လေလက်ဝဲမြင့်အောင်သုံးမယ်ဆိုလို့မရဘူးသုံးကြဘူးဟောနော်ဘာဖြစ်သွားမလဲဆိုရင်အဲ့ဒီခါကျလက်ဝဲကြည့်လို့မရညမနောမတာနော်ကိုနဲ့တွေးသားတော်ဆမှုရှိရင်လက်ဝဲကြည့်ကြတော့မဟုတ်တော့ဟောနော်အဲ့လိုမျိုးပြောတွေးသားတော်ဆမှုမရှိတော့မှတကယ်ချင်းဆိုရင်ဒါ level 2လေဟုတ်တော့လားဩဒါဆိုရင်ကဲရှာချော်လို့တထေးလို့ဟောနော်ဘူးချော်လို့ခဏမှုလို့ကဲစမ်းစဲလို့တွေးသားတော်ဆမှုရှိပါလားမရှိဘူးဟောနော်အဲ့ဒါတွေးသားလို့ရှိရင်တော့အဖေမေလို့တော့မရဘူးဘာပြောင်းတော့လဲအဲ့ဒီ level 2ကြောင့်တော့မယ်ဒါမင်းတော့နားလည်းတော့လူလည်းလေးတော့ဟုတ်ပြီကဲဒါဆိုရင်ခုမှခုပြေးချင်တယ်မဆက်နဲ့ခုလုံးလုံးစေကဲအမ်ချစ်ချစ်နဲ့ပြောကြည့်အောင်လူလည်းလေးတော့ဟုတ်နော်ဝါတာရှိဝါချီချီနီတိုကေဝအာဂေမတ်ဟုတ်နော်ကြားလိုက်နော်အာဂေမတ်ဆက်ဆက်ဘာလို့စာရှိအာဂေမတ်ကိုမသုံးတာလဲတော့တွေ့တာတော့တွေ့တာချီကိုလည်းတွေ့တာဆက်မှုရှိရဲ့ချီချီဖြစ်နေတော့ဟုတ်တော့လားဟုတ်ပြီအဲ့တော့ကျွန်တော်ဒီအဖေအားနာယီကိုနေတယ်ကြားပါလို့နော်ဟုတ်ပြီနောက်ထပ်ပြောမယ်နော်ဝါတာရှိဝါအီမိုတိုနီဟုတ်နော်အီမိုတိုနီဟာနာကိုရလိမ့်မစ။ဘာလို့လဲတော့ကျွန်တော်ဒီမြန်မာပြည်အားပန်းကိုပေးပြီ။ပေးပြီ။ဟောတော့ဘုရားလာပါနေတာဘုလို့သူ့ဘာဖြစ်သွား။ရလိမ့်မစ။အဲ့လိုလာတာ။ဟုတ်ပြီနော်။ဟုတ်ပြီ။ပြန်လာရင်နောက်တစ်ခုလာမယ်။ဝါလာရှိကစမ်းစဲနီခွန်ကိုဆာရှိအောင်ပေးပါစ။အဲ့ဒီကျွန်တော်ဒီစမ်းစဲအားဆာအောင်ကိုပေးပြီ။ပေးပြီ။ရပါပြီ။ဟောတော့ဆာရှိအောင်ပေးပါစ။ဘာစမ်းလဲတွေ့ကြတော့မရှိဘူးလေအဲ့တော့ဆာရှိရတယ်ပေါ့ဟုတ်ပြီကျွန်တော်တို့မိုရာလီမတ်နဲ့ပြောကြည့်ရအောင်ခုနကဥပမာလည်းကောင်းတော့ခဏလေးကြည့်မယ်ဝါတာရှိဝါတာရှိကချီချီနီတိုခဲဝမိုရာလီမတ်ချီချီကဘုန်းတွေ့တာဆက်တယ်လေလေဝဲပြီးတော့အဲ့တော့ကျွန်တော်ဒီအဖေခံမှာနာမည်ကိုတရားရှိပြီရရှိပြီဟုတ်ပြီအီမိုတိုနဲ့ပြောကြည့်အောင်ဝါတာရှိကအီမိုတိုနီဟောတိုခဲဝもらいます。あのもらいますって言うね。ほんとだ。はい。あの、ちょのに、ミャンマーリーちゃんがナリーをやし。で、さてね、どうしようか。わたしは先生に時計をいただきます。ほんと。あの、ちょのに先生ちゃんがナリーをやし。なれるの。はい。だし、これでくださいよ。ダメの。はい。けど、今からだめ。ဒီနေ့မှာတော့နောင်မလာဘူးတော့ညာဟုတ်နော်ဘုံတော့နော်သိကြတဲ့ဒါဆိုရင်ဆက်ချစ်ချစ်ကိုရှင်းရင်းလားဟုတ်နော်အဖေနဲ့တော့နော်ခုနကဘာပဲအဲ့တော့ချစ်ချစ်ဝါဝါတာရှိနီတိုကေဝခူရမတ်အဲ့ခူရမတ်ဟုတ်ကဲ့အဲ့တော့အဖေဒီကျွန်တော်အာနာယီကိုပေးပြီဒါမင်းတော့ဟုတ်ပြီကေဒီမို့တော့ပြောချောင်းပေါ့ဒီမို့တော့ဝါဝါတာရှိနီတိုကေဝခူရမတ်ကဲဒါဆိုရင်တေးကြလေဂျမန်လာရဲ့ထုံစံတင်တာဝါတာရှိဖြစ်တဲ့နေရာတွေဘာလို့လဲအများဆုံးဖြုတ်တယ်ဖြုတ်တယ်ဟုတ်နော်ဒါဆိုရင်အခုအပေါ်ဆာတောင်းတစ်ချောင်းကိုကြည့်လိုက်နောင်မသူနဲ့တစ်ဆိုင်နဲ့ပါနေပြောဖြုတ်မနော်ဝါတာရှိနောင်မမဟုတ်လားဟုတ်နော်အဲ့တေးကြလေအဲ့နောင်မဝါဆိုဖြစ်သွားလို့တကယ်ဆောက်တယ်လို့ရှိရင်ဟုတ်နော်အဲ့တော့ဘာပဲတွေ့ရမလဲနောင်လူနီးနောင်လူနီးကိုအာငဲမစာရှိအာငဲမစယာရီမစလို့ပြောအဲ့နောင်မစာခွဲနိုင်လားခွဲနိုင်တာပေါ့စာရှိအာငဲမစအာငဲမစယာရီမစပြောကြရပါတော့ဟောမိမိကသူများအောင်ပြီးလဲအဲ့တော့နောင်မကပဲဖြုတ်ထားတယ်ဘယ်လိုသဘောမျိုးနားလည်နော်အဲ့လိုသဘောမျိုးတော့ခွဲလိုက်တာဒီမှာလည်းအလားတူပဲနော်ဘူရာလီမတ်လည်းပါဖြုတ်တယ်ဒီနောင်မကဖြုတ်တယ်ဟုတ်တော့ဖြုတ်တယ်ဖြုတ်ပြီးရင်နောင်သူကြီးနောင်သူကြီးကိုဘူရာလီမတ်နောင်သူထံမှနောင်သူကြီးကိုရရှိပြီဘာဖြစ်လို့ထံမှလို့ပြောလဲဘိုးအစမေကပြောနေဘူရာလီမတ်ဆိုရင်မိကိုထံမှလို့ပြောအာငဲမတ်ဆိုရင်မိကိုအားလို့ပြောတော့မှာဟုတ်တော့နားလည်နော်ဟုတ်ပြီဟုတ်ပါရဲ့ဟုတ်ပြီနော်ဒါကြောင့်ဆိုဒီဝက်ကမှာ Kuremas Kurasaimas မှာ water ship တဲ့နေရာနောင်တူတော့အဲ့တော့သူနဲ့ပတ်သက်တဲ့ဘာဖြစ်လို့နေနေနေဖြုံးတယ်ဟုတ်နော်အဲ့တော့ဒီဟာကြီးဖြုံးတယ်ဟုတ်ပြီနော်အဲ့တော့ဒီတန်တန်ကြီးလိုက်နော်တကယ်တော့ခါဖြုတ်ပေါ်တယ်ဘယ်လိုဟုတ်နော်ဟုတ်ပြီအဲ့တော့နောင်မှာ
ยาเนาะโอเคเอราสมนี่ถ้าตะเกเรนก็ปาเนี่ยตะเนาะเปลี่ยนด้วยดิอะกุดิเฉยมาซันเซวะนางดุรีโวออดะนะนางวะวะนางดุรีโวปาลีเยซีวะโวโวโดดานเนาะโอเคอ่าเนี่ยตรงนี้ใช่ป่ะ
ဟုတ်နော်အရှိန်အတိုင်းဘော့ဒီဘွေးစားတဲ့ဘော့ဒီတဲ့ပြန်ပါအောင်ကြောင်းနဲ့အခုကြက်ခဲ့တဲ့ဒီစကားလုံးကိုဖတ်ခဲ့တယ်ဟုတ်တော့ဟုတ်တော့ခရောဒီမှာဈေးပရမတ်ကဘော့တဲ့ဣဒရာခိမတ်စတာဣဒရာခိမတ်စတာပြန်လာတယ်ရောမီးဘော့ပြန်လာတယ်မူရိုင်းမတ်စမူရိုင်းမတ်စတာဟုတ်နော်မူရိုင်းမတ်စတာအဲ့ဒါပဲဟုတ်ပြီခူရာဆိုင်မတ်စတာပြန်လာတယ်ခွေမစတာခွေမစတာဟောလုံးခွေမစတာဟုတ်ပြီဣဒရာခိမစတာဘသူသွေးလဲဘသူရလဲအဲတော့မာမိမိရမိမိရဟောသူများမိမိရမိမိရအဲသူများမိမိရရခုဣဒရာခိဣဒရာခိစဉ်းစားမယ်ဣဒရာခိဒီဘာရလာဘူရာယာကလည်းမေးစဲအဲ့တော့ကမေးဟုတ်လားဣဒရာခိမရလာလို့ဒီကဘူရာယာလာအဲ့တော့ဘူရာယာလာဆိုဘူရာယာရဲ့ကိုတိထားပြီးသားလေသူများသေးတဲ့မိမိရရအဲ့တော့ဣဒရာခိတက်သွားတယ်သူများသေးတဲ့ဘူရာယာဟုတ်တယ်နော်ဟိုဒီဟုတ်ပြီဒါဆိုခူသားဆိုင်မှာစဘယ်သူပေးရမလဲ။မြားမြားမြားအဲခွန်းလိုက်နော်မြားပေးရမြားဟုတ်ပြီကဲဒါဆိုအဲ့ဒါတော့လာ။အဲ့ဒါအောင်မတကောင်မျိုးမယ်။ဟောနော်ဘာလို့လဲတော့မေးတော့ပြီးရင那
န်နဲ့ဒါပေမဲ့အဲ့ဒါ thing နဲ့ခဲလို့ပါဟုတ်နော်ရင်းချင်းဆုံးမှန်တယ်ဒါပေမဲ့ must ခဲလို့ပါနော်အခုဒါကကြတော့ပါတကယ်ခဲပေါ်တယ်ဟုတ်နော်ခဲပေါ်ဆိုရင်းချင်းရဲ့စကားလုံးနော်ဆုံးခဲပေါ်ခံကြောပေါ်တော့သူများဆိုရင်ဆုံးခဲပေါ်ဒါထက်လူကြီးပါနော်ထက်လူကြီးပါခံကြောကြောင့်သူကကျွန်တော်အတွက်ဟုတ်နော်မိမိအတွက်ဆိုရင်ခံကြောမဖြစ်အဲ့ဒါရှိတော့ပေါ့နော်။ဟုတ်ပြီ။အားရှင်းစဉ်းစားကြည့်ပါ။မေဂျာကျွန်တော်မေဂျာပေါ့ဗျာ။နောက်မှဘာသာရှိနော်။ဒီကစားကြည့်ပါဆိုတော့။အဲ့ဒါဆိုရင်ဘာသာရှိဖြစ်လို့နောက်မှဘာသာရှိဖြစ်လို့ဒီကစားကြည့်ပါဆိုဘာဖြစ်လဲဆိုရင်ခုန level နော်။ဆရာဆရာဆရာမဒီ level မြင့်ကိုတော့ပြောလိုက်တယ်။မှန်နေ။တကယ်ကောအနေနဲ့ခဲကောအနေနဲ့ထည့်ဘယ်လဲဝင်သွားလဲဆိုရင်ဒီကစားကြည့်ပါဆိုခံကြောက်ပါဘူး။ဘာဖြစ်လို့လဲ။ပြောတဲ့လူကဘာလို့ပြောတာလဲ။ရှိကျွန်တော်မိန်မေးကြချင်တယ်ဟုတ်နော်။ဒါကြောင့်မလို့ဒီကနေ့ကြီးမစီတည်နေပုံမှာဆိုအံ့ရောပါလေ။ဟုတ်နော်။နေကြတော့လောက်ပါ။ဟုတ်ပြီနော်။နောက်တစ်ခုကမယ်။ခူရာဆိုင်ချိန်မှာနောက်မှမလို့တော့သူများ။သူများအဲ့တော့အဲ့ဒါဘာဖြစ်နိုင်လဲ။ခူရာဆိုင်မှာစောက်။သူများဆိုတော့ဆုံးခဲနေတယ်နော်။ဟုတ်နော်။ဒါလေးနေနေနော်။အဲ့လိုပါ။ဒါနော်ဒါဆိုရင်အမှန်တကယ်ကျွန်တော်တခြားတန်းတွေမချပြပေးလို့နော်အန်ဒရီယောက်မှတန်းတာပြန်ရှင်းတယ်ဒီမှာတော့အဲ့လိုသင်ခဲ့ရခလားအဲ့ဒီပုံလေးအခုကတစ်ခါရပြတယ်ဟုတ်နော်ဒါပေမဲ့ဒါကြီးကအရင်ကြီးအခုချိန်မှာတော့အရေးတော်မကြီးသေးဘူးဒါပေမဲ့ဖတ်ခဲ့ဟုတ်နော်မှတ်ခဲ့ဘာဖြစ်လို့လဲဆိုတော့ဒီတရားခိကဘာဖြစ်လို့ဒီမှာရဟာနှိမ့်ချတာဖြစ်နေရလဲလို့ဖြစ်ကြအောင်နော်ဒါပေမဲ့အန်ဒရီယောက်လို့ရှင်တက်အောင်ဒီတက်ဟုတ်နော်ဆုံးခဲ့ကွာတက်ခံကြောကွာတက်ဆွဲလို့အဲ့ချိန်မှာကွာဘာကြောင့်တော့မကြည့်ဘူးခံကြောဖြစ်နေရလဲဆိုရင်အေးဒါကြောင့်နောင်ဝန်ဆက်ကောင်မှသူဖြစ်တယ်ဟုတ်နော်နောင်ဝန်ဆက်ကောင်သူဖြစ်လို့အဲ့ဒီလိုဒါလည်းတော့ဟုတ်ပြီဒါဆိုရင်ဆက်လက်ဒီပါကိုဆိုရင်ဒီနေ့ကျောင်းမှာပြတာ။ဟိုနေရာကဒီခန်းလေးထဲနဲ့ဒီခန်းလေးကိုနေရာ
やの文系一学は私は和藤先生に本をいただきました。我を読むとあなたの本けど、私は和藤先生にいただきましたで、もらいましたでから。ほの、あの、先生もらいましたし、パティケにも、たまのパラケルのゲーム。なれの、なぜかパラケルの、ちょのに和藤先生たまさおこ、やしげる。なれの、ほぐりのの。私は先生に漢字の間違いを直していただきました。ペティジ。ペレヘゴン。バッテレー。これもあるでしょうか。ペロタイの。ジュノーディーホー。いただきました。それでじゃあ、エイパティゲンにディータンマーベロン。ジュノーディー先生ちゃんは漢字へアマーゴー。ティンベーラーヤシレーディー。あ、あら、リーダーを見た。直していただきました。直していただきました。だからリアルにやる。あの、リアルにやるの。の、ポピュラーは、ただ、ちゃんと見ないかもしれない。あと、さっきよかったら、ただ、見るかもしれない。じゃないの？直していただきました。いただきますと、あの、わとましたいばいぜんにうさいごのいただきましょう。わふもぶたら。あのの、わふの、わとあげまし、さしあげまし、いただきまし。よけれどもな、あのまる。わら。ほぎ、あら、やき。たすみ。いただきまし、いれ。わ。たろう。おの、いまれば。わふたろうばい。ほぎ。いねえさぶぜ。わふたろうばい。みすみ。main box ရှိနေအဓိကဘောရှိကရိယာနော်အဓိကကရိယာတစ်ခုရှိမယ်သူ့ကိုပူတဲ့ကရိယာတစ်ခုရှိတယ်ဟုတ်နော် main box ရှိမယ် helping box ရှိမယ်ဟုတ်ပြီဒီ box တစ်ခုမှာဘယ်သူ main box ရှိရရှိရပါပြီကရိယာ main box ဟုတ်ပြီနော်အနောက်က holy holy အခုကရိယာ helping box ဟုတ်နော်အခုကရိယာနော်အဲ့တော့ဒါဒီအဓိကကရိယာဟုတ်နော်ဒါပါတော့ဆိုရင်いただきましたか？ごめんなさい。なれの？あの、今、直していただきましたが、バズは入ってこない。ここでやる。いただきました。バズはメイクアップ。直して。ピンピーだ、ほら、アジがピンピーだ。ほら、アジがポップ。やめろ、ほぐせたくない。あいうのもくれないの？バズっていうやつじゃなくて、アジがポップ。あの、ピンピーだ、ほら、やしてやる。で、さまじやろう。部長の奥さんがお茶を教えてくださいました。部長の奥さん、何も慣れたいパティか。あの、先生どういう意味？何度にあのわこのくださいしらくれやりなれの、何言えのくださいしらべやだ。くれやり、くれやりなれてチェイマー、とび、わの、ခုရဆိုင်ကိုကြောင်းလိုက်တယ်ဟုတ်ပြီအဲ့ဒီမှာနောင်ဝမ်းကကြတော့သူများဖြစ်နေမှန်တယ်နောင်ကုံမာဖြစ်ဆိုရင်နောင်ဝမ်းဘူကဟုတ်နော်နောင်ဝမ်းဘူကအခုမလိုက်ခါလဲကပါအဲ့တော့အမှန်တကယ်တော့ကိုချောင်းဘူဆိုရတာပြောလို့ရှိရင်နောင်ဝမ်းကလာနော်ဒါပေမဲ့ဒီနေရာမှာဖြစ်နေရောကအဲ့တော့ဘယ်လိုယူဆလဲဆိုရင်ဒါအထူးပြုထားတာဟုတ်နော်အထူးပြုတာဘာလို့ဆိုနောင်ကိုအထူးပြုပြီးတော့မလိုက်ခါလဲကပါဟုတ်နော်အဲ့တော့စကြည့်အောင်နော်အဲ့တော့ဦးချောင်းတော့အောက်ဆန်ကဆိုတော့ခနာမှုရဲ့ဇနီးကပေါ့ဘောနခနာမှုရဲ့ဇနီးကတဲ့ဦးချရင်းရဲချက်ပြောတဲ့အခါကိုအိုရှိရဲ့တဲ့ခူရာဆိုင်မှာစတာတင်ပေးခဲ့တယ်နော်သူတင်ပေးတာကိုပါလို့ပြောတင်ပေးခဲ့တယ်သူတင်ပေးတာမိကရရှိတယ်ဟုတ်နော်ဘာသာပြန်ရင်တော့ခူရဲလို့ခူရာဆိုင်လို့ဆိုတာပေးတာနော်အဲ့တော့တင်ပေးခဲ့တယ်အဲ့တော့အဲ့ဒီ box မှာမလုပ်တာလည်းအဓိကကြီးတင်ပေးတာအိုရှိရဲ့ဆိုတဲ့ box က main box ရမယ်နော်ဟုတ်ပြီမလုပ်ဆက်နိုင်ပြည့်တယ်နော်ペンを読むので、私は息子に紙飛行機を作ってやりました。ほび、息子、娘、ほの、じゃあ、ほら、ほら、ほら、息子はの、みみが、みみやだ、ほび、ペラシン、ちょのディーで、た、あ、ほの、た、あ、せばらみの、まやだ、た、あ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 、ဘာဖြစ်လို့ကြောင်းလာလဲမုစုခိုဖြစ်နေလို့ဟောလို့နော်ကဲဒါဆိုရင်ကျွန်တော်ဒီမုစုခိုတာအားတဲ့ခမိဟီကိုခိဆိုဆက်ခုလင်းရင်ရန်ကိုကျွန်တော်ပြီးခဲ့တယ်ဟောနော်တောင်းဆိုဆက်ခုလင်းရင်ရန်လေးလုပ်ပြီးခဲ့အဲ့တော့စကုတဲ့ရာလီမတ်တာဒီနော်အဲ့ဒီနှစ်ခုကဘယ်ဘော့ဒီ main box လဲလို့မေးစကူရီမတ်တာ main box ရမယ်နော်
ဟုတ်ပြီဒီအောက်မှာခိရင်းရာဥစားရတယ်နည်းဟာတောက်လိုက်တဲ့ပုဂံသားလေးပဲတော့လေဟေးခေကွန်နောအွေဝါရီနိတာဟာခါဆန်ကခူဒါဆိုင်မာစတာဟုတ်တယ်မင်္ဂလာဒီပါလေဂုံပြုတဲ့အခမ်းအနားပွဲအဲ့ဒီအခမ်းအနားပွဲမှာတနာခါဆန်ကပြီးခဲ့တယ်ဟုတ်ဒါတော့ကြိုက်ပါဘူးဟုတ်တယ်နော်ခူဒါဆိုင်လို့ခူရဲရလာတယ်ဟုတ်လားခူရဲရလာတယ်နောင်သမီးကိုအရှိမရေးထားတယ်လေစတာကိုအကြောင်းရေးထားတယ်နော်ဒါကြောင့်မလို့တနာခါဆန်ရဲ့နောက်ကပါတီတွေပါဖြစ်နေတာဟုတ်ပြီဒါလည်းနော်ဟုတ်ပြီကနော်ဒါဒီပဲဥခါစားနဲ့ဆာလုံးကြီးဥခါရှိကိုရက်တဲမို့ဤရက်တဲမို့ဤဒက်စကနော်ဟုတ်ပြီကဲအဲ့တော့အမေးရဲ့ဟောမြောက်အာဘာဖြစ်လို့တော့အာစားယာရီမတ်ကိုတဲပေါင်းလောက်လာတာမဟုတ်လားရက်တဲစားယာရီမတ်စီအဲ့တော့ပါတီရဲ့နေ့ဒီပါအဲ့တော့အမေးရဲ့မြောက်အာဟောနော်မြောက်ကိုဘောနော်စီကြောင်ပြောလို့ရှင်တော့ဥခါရှိကမုံအချုံကိုကျွေးတော့ရမလားဘောလုံးလို့ရမလားဒီတဲမို့ဤဒက်စကအဲ့တော့ဒါဒါမေးရောမရဘူးရောဒါမေးတဲ့ဆိုတော့เนาะမရဘူးအာဆိုခိုနီအဲဆောင်ကိုရတဲ့ဝါဒီခေနိုင်တော့ခိုက်တယ်အမလေးရှော့ဟောတော့အဲ့တော့ခိုးကနေရောမှာမြောက်ကိုဗောက်တဲ့ဝါဒီခေမဆန်တွေ့နေရဲ့เนาะဟုတ်ပြီအဲ့တော့ရတဲ့ဝါဒီခေမဆန်လုံးလုံးမရဘူးတော့ဆိုတော့လို့ဟောတော့လုံးလုံးမရဘူးလို့ခိုက်တယ်အာလို့ဆိုရေးထားတယ်ဒေရှော့မဟုတ်လားရေးထားတယ်မဟုတ်လားတွေ့လို့မရဘူးတဲ့ဒါမျိုးဟောကဲဆက်မှတ်ကြည့်မယ်スモをミニ行ったことがありますか？ほび。ミニ行ったことがありますか？わったことがありますてらね。ほの、行ったことがありますけどまだですね。わぶだらかばいの。行ったことがありますか？そのわぶだら。ほび。ミニそらばでけ。オッケー。よのさいろにアンパまでまに行きます。やんとわり。に行きます。やんらり。ほっとか。あの、うりにゃま。ကြည့်ရင်ဘာမှမသိလားစုံမတို့တော့ပြောပါတော့ကြည့်ရင်ဘာမှမသိလားတဲ့အဲ့တော့ဟေးဘာမှမလဲဟောခနိုအိုင်ရာဘူချောနီဆရတဲ့ဤတဲ့ခရဆိုင်အာဣဒရာကီမတ်တာဟာဒီတော်လူကပဲနော်ခနာမှုစီကနေခနာမှုဆိုင်ကနေပြောတယ်ဆရတဲ့ဤတဲ့တွေ့တာနိဆရတဲ့ဤခီမတ်ခေါ်သွားသည်ဟောနော်တခါနော်ဆရတဲ့အဲ့တော့အဲ့ဒီဟောင်းကတဲ့ပေါင်ကြောင်းလိုက်တော့ဆရတဲ့ဤတဲ့ဣဒရာကီမတ်တာခေါ်သွားပြီလားအဲ့ရရှိခဲ့ပြီခေါ်သွားပြီလားဟိုရရှိခဲ့ပြီတို့တဲ့ဘုမရှိအခတ်တာတော့အရန်ကိုပဲစေဝင်စားဖို့ကောင်းပြပါလေ။နားလေနော်။ဟောပြီးကနောက်တစ်ခုတောင်းမယ်။နောက်ဆက်ရစမီနော်။အာဗာလေဟောမ်စတေးဝါဒိုးတဲ့ရှာ။နေရာဒီပိတ်ရရဲ့ဟောမ်စတေးနေရာပေါ့နော်။အဲ့ဒါကဘယ်လိုနေခဲ့ပါလဲ။တာနိုရှိခတ်တာတက်ပြောဖို့ကောင်းပြတယ်။ဟောပြီးကဲခါဆိုခုနော်မီနာဆန်ကတို့တဲ့မိုရှင်ဆက်စနစ်ရှိတဲ့ကုလားဆိုင်မှာရှိတာ။ဟောခါဆိုခုနော်မီနာဆန်တွေ့လားလေ။မိသားစုဝင်တွေအားလုံးကိုပြောချင်တာဟုတ်လားနော်သူ home stay သွားနေတာသူများမိသားစုနဲ့သွားနေတာလေအဲ့တော့အဲ့ဒီမိသားစုဝင်တွေအားလုံးကတဲ့တိုတဲမိုရှင်ဆက်ဆက်တွေအရန်ကိုပဲသဘောထားကောင်းစွာကျင်နာစွာနဲ့ shift တခူရာဆိုင်မာစတာသူ့ဘုံပါပြောသဘောထားကောင်းပြီးကြတယ်ကျင်နာစွာနဲ့ဟိုလုပ်ပေးကြတယ်ပေါ့ဟုတ်နော်အဲ့တော့ခူရာဆိုင်မာစတာတွေ့တယ်နော်ခူရဲရနေတာလေဟုတ်ပြီအဲ့တော့ခုသွားမယ် rank you ဟာ何をしますか rank you ဆိုပိတ်ရက်ရှိနော်ပေးရရှိမှာပါလို့လုပ်နေတယ်တဲ့ခိုလိုမိုကိုဒီဇနီလန်ဒိုရဲ့ဆွေတဲ့ ਇੱਕ တဲ့ရာလီပါစ်ခိုလိုမိုဖြစ်သွားပြီနော်အဲ့တော့ကလေးကိုဒီဇနီလန်ဒိုဟောနော်ဒီဇနီလန်မော်အဲ့ဒီဟာတို့နေရာတို့မလားနေရာတို့ဆိုတော့အေးဟုတ်ပြီဆွေတဲ့ ਇੱਕ တဲ့ရာလီပါစ်ခေါ်သွားပြီလေဟောနော်ခေါ်သွားပြီလေဒါရယ်နော်အတိကြရင်ဒါနော်ဟုတ်ပြီကဲတော့ကတော့ခုပဲကြာအခါရှိကိုပီကီနော်စကိုင်ခတာကယုတ်ခုဝါကရနိုင်တဲ့စာချောတော့ ocean တဲ့ခရဆိုင်မှာစကားအဲ့တော့ကိုပီဒီမိတ်တူကူဆက်အတိရဲ့စကိုင်ခတာဆာ၃ပုံ၃ညကကောင်းကောင်းနားမလည်တာကြောင့်လည်းနည်းနည်းလေးတော့ပြောပြပေးလို့ရပါလားဟုတ်နော်ပြောပေးလို့ရပါလားကြွရမလားအဲ့တော့ပေးတာခူလာဆိုင်ရလားလीနော်အဲ့တော့ ocean တဲ့ခူလာဆိုင်မှာစကားရပါလေဘောဆိုတော့ဒီတက်စီရောအဲ့တော့ဟုတ်ပြီကဲအဲ့ဒါနဲ့မှာရမယ်ဟိုဆက်မဆက်တယ်လीနော်